ဒီစကားကိုလည်းလေငါအသက်20ကျော်ကြအခု30ကျော်ဒီပြောပြရတာလေ69ခါကြော်နေပြီနင်တိလားနင်တို့ငါပြောပြမယ် free post တင်တိုင်းအဲ့ဘဝင်နတီကချိတ် crush စိုက်ခဲ့တဲ့နင်တို့စောက်ခွက်တွေကိုလွမ်းလို့မဟုတ်ဘူးလို့ခဏပြောပြလေဒီ comic close တွေကနားမလဲဘူးတော့စောက်စမန်နေလိုက်တက်နေတာနော်ဖီးတဲ့အခန်းလေးကိုစိုက်တာနေလေးနည်းနည်းညိုလာပြီးနည်းနည်းလေးမောင်းလာပြီးဆိုငါတို့ကလေဖီးချင်တာတို့စောက်ခွက်တွေကိုတတိယနေတာမဟုတ်ဘူးရှင်းတယ်နော်ခါကျရင်ရီးစားငုတ်တုံနဲ့ငါတို့တွေကဖီးချင်လဲဖီးနေတာတော့နင်တို့တွေကိုလေလွမ်းနေတာမဟုတ်ဘူး69ကရှင်းပြတယ်မလီသူတို့ကစမန်နေတက်နေတာမလီနင်တို့လည်းလေဒီဇင်ဘာကျမြမန့်လေးတွေလည်းပေးအောင်မယ်နင်တို့စစ်နေကိုတခါတလေကြားလို့ရှိရင်ငါတို့ကဘာလို့စိတ် crash လဲဆိုတယ်ဘာလို့စိုက်ခဲ့လဲဆိုတယ်ကိုလေတကယ်ပေါက်ချချင်တာမလီနော်တခါကြားလို့ရှိရင်ငါတို့ကလေအရက်တောက်ချင်လို့အရက်လေးတောက်ချင်လို့နော်ခေါင်းစင်လေးရှာမရလို့ free post လေးတွေ share ပြီးတော့မှနည်းနည်းလေး fee ချင်ပြီးတော့မှနော်ငါတို့အရက်တွားတောက်ကြမယ်ဟေးနော်အတဲကွဲတယ်ဆိုရဲခေါင်းစင်လေးပဲတက်တာတကယ်တော့ရက်လေးတောက်ချင်လို့နိုင်အောက်လေးထွက်ချင်လို့ခေါင်းစင်လေးပဲရှာတာနင်တို့ဟိုဘဝင်နဲ့တရစိုက်ခဲ့တဲ့နော်ဒီမျက်နှာစောက်ခွက်လေးတွေကိုပြောတာနင်တို့တတိရတယ်လို့ပြောတာမဟုတ်ဘူးရှင်းတယ်နော်နင်တို့စိုက်နေတယ်လို့လည်းမထင်နဲ့အောင်နင်တို့စိုက်ပြီးရဲ့နောက်နေ့နင်တို့ပြန်မစိုက်နိုင်တော့ဘူးလို့ထင်တဲ့နောက်နေ့ကစပြီးငါတို့ဆိုတဲ့လူတွေကလည်းနောက်တစ်ယောက်ကိုစိုက်ပြီးတာပြောင်း crash ပြီးတာအမလေးနော်တခါကြလို့ရှိရင်နင်တို့ဘာနင်တို့စမန်တက်နေတာနော်ငါတို့ဆိုနင်တို့မေ့သွားပြီခါကြနင်တို့ပုံတွေပြန်တက်လာဟဲ့ငါဘလို့စောက်ခွက်ကြီးကိုကြိုက်ခဲ့မိလဲအော်ဆိုပြီးအန်ကျင်းနေတာနော်အဲ့တော့ fee post ဆိုတာငါတို့အတွက်ကလေခေါင်းစင်တစ်ခုရှာရက်တောက်ဖို့ခေါင်းစင်တစ်ခုရှာတယ်လို့ပဲမှတ်လိုက်